ဟုတ်အညီမဒီအခုလက်တော်ကတော့ညီမခါဗာရိုက်ဖြစ်တယ်ပေါ့နော်ကုမိုးတော့ရိုက်ဖြစ်တယ်ပြီးတော့အမန်နေဟိုမြန်မာနက်ရှင်နယ်အဲလိုင်းခါဗာလဲဧပြီလအတွက်ရိုက်ထားရှိတယ်နောက်ပြီးတော့ကြော်ညာရိုက်ဖြစ်တယ်နောက်ဟိုညီမရိုက်ထားတဲ့တစ်စင်းရုပ်ရှင်စကားကြီးလဲဒီနှစ်တည်းမှာတင်လို့ရှိတယ်ပေါ့နော်ဟုတ်အဲ့ထဲမှာတော့ညီမကီတီဆိုတဲ့ကောင်မလေးနေရပေါ့နော်သူအကရတာအဲ့လိုပြပြပေါ
ตั้งไงชิ้นนี้กูมองไม่เนี่ยแบบใหญ่ๆแบบอกงอนอะไรเนี่ยติดติ๊กซองนี่แบบผิดแต่ไอ้တော့โหเพรสเชอร์ยังไม่ชิวเนาะแต่ว่าชิดาတော့ชิเอาตะดีกายไอ้เหมือนสุดเปียญาติกาจะดูตวยเปียอ่าติ๊กซองอ่ะมาผุผุยบ่มาผุผุยไอ้เปียโหเอ่ออุลึมโมเยอันติไข่โหลเนี่ยติ๊กซองอ่ะสุดกูอมาลุบไปมาอย่างจอกแต่แม้ตูรู้ว่าบ่เนาะกูทินท้าตูจอกเสียไม่กล้านี่บ่เนาะไอ้แซ่บพอมาแลยังกุญีไปไอ้တော့โหเพรสเชอร์อ่ะတော့ย่
ปิญญาก็อายาบ่เนาะตูลุลงตะเมียที่เซตปอมาตูลุโหมู่แท้ดามันเนี่ยเตี้ยวซองนํามันตะเมียอะเปญมาสกาเปียวปงสุปอกงลงอ่ะกูตัวตื่นอยู่ญาติไปဖြစ်နေเลยเนาะအဲ့တော့အကုန်လုံးကပြီးတော့တင်နဲ့တင်ပေးကြတယ်ဦးလုံးမဆိုလဲတင်ပေးတယ်ဟိုမမဖွေးဆိုလို့ရှင်နေမြေဟို အရှိခံနဲ့အခုခံနဲ့ရိုက်တဲ့အချိန်ကတော့ချောင်းရတယ်အရှိခံဘယ်လိုဆိုပြီးတော့သူကနေပြီးတူတူမှုသွင်းမယ်ဆိုပြီးအဲ့လိုမျိုးပေါ့နော်ရိုက်ခါနေမှာနေအောင်တူတူအဲ့လိုမျိုးမှုသွင်းလာရေးဆိုဟိုကိုကတင်ယူရတာပေါ့နော်အဲ့လိုမျိုးလေးဟုတ်အဲမဖွေရတိုးဆောင်အရန်တော်တယ်ပြီးတော့လို့ရှိရင်သူကညီမတို့ဆိုမရှိနေအောင်လို့လေသူကအတိကပေါ့နော်အဲ့ချိန်မှာသူနဲ့ best friend ပြီးတော့ညီမတို့ဟိုတူတူမတယောက်တည်းရိုက်မယ်ဆိုလို့ရှင်တော့မှသူ့ကိုကင်မရာမချိန်တာအဲ့ခါကျတော့သူကဘေးကနေအပြစ်လုပ်ပေးတယ်အဲ့လို support လုပ်ပေးတော့ညီမတို့တော့အရင်အဆင်ပြေရောနော်အဲ့တော့ညီမကလည်းသူ့လည်းဆိုလည်းအဲ့လိုမျိုးလုပ်ပေးရအောင်လို့သူ့ကိုလည်းရှိရောအခက်ခဲဆိုအရင်တော့မရှိပါဘူးပေါ့နော်ကန်ကောင်းတာပေါ့ဘာဖြစ်ဆိုညီမညမှာဆိုလို့ရှင်လည်းညီမဟိုရိုက်ရတဲ့ဟိုလေရင်ခွင်းခမ်း
ยกชินก็တော့ညီမဟိုဒီနှစ်ထဲမှာတော့ရိုက်ဖို့ပြောထားတာတွေရောရှိတယ်ဒါပေမဲ့မသေးချာသေးတော့ညီမမပြောသေးဘူးဗောနော်အဲဒီကတော့ညီမပရိသတ်တွေနဲ့နီးဆက်တာဆိုတော့ညီမကြော်ညာတွေရိုက်ဖြစ်တယ်ကြော်ညာဆိုတော့ညီမရိုက်ထားရှိတယ်အဲအေးအေးအနေပြီးတော့ပရိသတ်တွေနဲ့ပို့ပြီးရင်းနှီးတယ်လို့ဖြစ်နေအောင်ပရိသတ်တွေအကုန်လုံးညီမကိုဟိုနော်စပြီးတော့စတိကြတဲ့အနေပြီးတော့ချစ်ပေးကြပြီးတော့ဆက်ပ